ริตามยาอารมณ์เองลาวาเช่นนิสิตชนะมาพยานเลจูสุไลบาร์เช่นกูร์เขาจะมาดินสเปจินเนจายาลิการ์โรเล่นทันทีเรียมยูตามยาติท่าตินเนเล่นมุยยาพยาพยาจังกูดินสเปตัวมาเว็บพิบาร์เช่นดิสิสินลิกุมดินสเปคิมาจะมารู้ยาชนะเลโก้สับสไครมันยาตีสับสไครในปีตัวพูเนไลเลปีตัวจาบ้าเช่นโอเควาเช่นเล่นทันทีเรียมยูตามยาติท่าตินเนเลี้ยงมูยี่ยาพี่พี่อาจารย์กูสาดินตินสับปีตัวเรามาเว็บพี่บาร์เลยโอเคปะสไนปาร์เลพยองตัวมาลูเอียเทคับพิมีรู้เย่เด็กขยายสันสานในตัวมาจีเดียวพี่จีเนสุยโนดีวิดีโอเล็กกว่าส่งดีจีชูโพรลูเมชันเล่นจีเรเบลล์จีจีอพยสวนอาจีบีเมสไนปาร์ตันตเลียเนียกูสามาทูในบาบุเชนดีลูมาเวชินโนมิวดารุเย่เล่นนั้นเบลล์จีจีสไนปาโลอัตงเตะเป็นโลอายุ3ยูเวพีพีสไนปาเนตูเรลีนาอมิวตาปังชิมยาการ์จมารออมิวตามีมายเยพิวรังใจเนนซีไคจีโบดาจาวคูดเขาจมาพิวพยามากาลีนาอายุ3ทูจีมาพูเทจมารออมิวตามีทูรุเยอาใจอะไรกูตีบีเอยาเทมาสอมจานายโบมังจิโรโกเลวันนีสนิทโชโกเลโตบีโรพิวพยาเปจิมาเรเชจมารออมิวตามีรุเอตัวซินซายาเคเดอเชจเชชิบาเรเชဒါကအမျိုးသားများရဲ့လိင်နာအထူးကြီးမားခြင်းနဲ့ပြဿနာပဲဖြစ်ပါတယ်။ဒီပြဿနာကကျမတို့အတွက်တကယ်အဓိကပြဿနာမဟုတ်ဘူးဆိုတာရှင်တို့အမျိုးသားတွေသိရင်သိကောင်းမှာပဲရှင်။ကြီးတာကြီးပြီးတော့တကြာမြောက်ကြီးလို့အဆမရှိတဲ့လိင်နာကြီးထက်ပုံမှန်အရွယ်စားတဲ့ကျမတို့အကြိုက်အယူအယားအပြုအစုနဲ့လိင်နာကိုအထူးရောက်ဆုံးအသုံးချတတ်ပြီးသက်လွန်ကောင်းကောင်းနဲ့ကျမတို့အမျိုးသမီးများရဲ့ဆန္ဒပြမြောက်နိုင်တဲ့အထိဆွမ်းဆောင်ပေးနိုင်တဲ့မောင်ကြီးတွေကိုပဲအရာထက်မှာလူဆောင်ကောင်းကြီးဖြစ်ပါရဲ့ရှင်ဒီလိုအရာထက်ကလူဆောင်ကောင်းဖြစ်ဖို့ကဘာတွေတည်ထားတင်လဲဆိုရင်တော့ဟုတ်ကဲ့ရှင်ကျွန်မစေမပြောခင်မှာပုံမှန်အရွယ်စားကိုပဲပြောလို့အတိုင်းတာကိုပြောဖို့ချက်လက်လို့လည်းမရသေးဘူးရှင်ကမ္ဘာပညာရှင်များရဲ့အလေးလာချက်များအရအမျိုးသားတစ်ယောက်ရဲ့ပုံမှန်အရွယ်စားသတ်မှတ်ချက်နောက်တစ်မျိုးနဲ့ပြောရရင်ကျမတို့အမျိုးသမီးများရဲ့ဆန္ဒကိုအလွယ်တကူဖြည့်ဆည်းပေးနိုင်တဲ့အလိမ့်နာအရွယ်စားငါလည်းမခန့်ရှိုံနဲ့တင်လုံးလောက်နေပါပြီရှင်။ရှင်တို့မျိုးသားတွေကရခိုင်နှုန်းနဲ့ဆိုရင်80ရခိုင်နှုန်းကမောင်ကြီးတွေကအဲ့ဒီငါလည်းမထက်ကြော်လွန်တဲ့အရွယ်စားကိုပါကြောင့်မမွန်နေကြရတာလေရှင်။မရှင်းသေးရင်ထပ်ပြောမယ်နော်။ငါလည်းမနဲ့ဆိုရင်လုံလောက်တာမှအခုတစ်ဖက်ကနောင်ရောက်နေပါပြီနော်။ဒီလိုပြောလို့ငါဟာငါလည်းမနဲ့ဆိုရင်ကွက်တီလို့မယူမသွားပါနဲ့အောင်ရှင်။ငါလည်းမမမစကီကောင်းကောင်းနဲ့အချစ်ချစ်ချဆက်ဆံနိုင်မှာโอเคမှာเนาะကျမတို့အမျိုးသမီးတွေရဲ့အထာနဖို့ကဒီအချက်၃ချက်ကိုလက်တော့ပြီးတော့ပြောပြပေးမယ်ရှင်နံပါတ်၁ကခြေသူရေးစားဖြစ်ဖို့ပူပန်ရတယ်လို့ကျမတို့အမျိုးသမီးတွေရဲ့လိင်စိတ်ဆန္ဒပြင်ပြလို့လိုလိုလားလားချစ်ပွေနွေးဖို့ကနှိုးဆွချင်းဆိုတဲ့အရာကိုအစင်ကြောမသွားကြပါနဲ့ရှင်ဒီအဆင့်ကိုကြော်သွားမယ်ဆိုရင်အချစ်ကိုတပြတိုက်တယ်လို့ကျမတို့စီးတခြားကအသေးသားကိုစတေးလိုက်ရတဲ့ဘဝနဲ့တူပါတယ်ရှင်။ကျမတို့မျိုးသမီးများဆိုတာရှင်တို့ရဲ့ကိစ္စပြီးဖို့အသုံးပြုရတဲ့အိမ်သားလို့ကိစ္စပြီးရင်နောက်လည်းမကြည့်တမ်းအသုံးတော့မဟုတ်ဘူးဆိုတာသိထားကြပါရှင်။ဒါကြောင့်ချစ်ပွဲမဝင်ခင်မှာနှိုးဆော့ဖို့မပြင်းကြပါနဲ့ရှင်။အထူးသဖြင့်ပေါ့လိင်နာရွေစားသေးတဲ့အမျိုးသားတွေဆိုရင်ဒီလိုနှိုးဆော့ပေးမှုကောင်းလေဆက်ဆံဖို့အမျိုးသမီးဘက်ကလိင်ကိစ္စမှာပို့ပြီးစိတ်ချနာအားရလေးဖြစ်ပြီးတော့အရွယ်အစားဆိုတာစိတ်ထဲမှာရောင်လို့တောင်တွေးမိမှာမဟုတ်တော့ပါဘူးရှင်နှိုးဆော့ပေးတဲ့နေရာမှာပွင့်လေးတွေကတော့နံပါတ်၁ပါစပ်ရှာနှခါနဲ့အမျိုးသမီးရဲ့မိမကိုရင်သားတွေဆုံယူပြီးကာမစိတ်ငွေငွေထားချွတ်ထောင်ချမ်းလာဖို့နေ့တန်ပြောလာပါလိမ့်မယ်ရှင်ဒုတိယချက်ကတော့လက်ချောင်းဆိုတာကသုံးထပ်ရင်ကျွန်ထက်လာတဲ့ကုမန်နိုတမျောင်းတချောင်းလိုအသုံးတည်ပါရဲ့ရှင်။ရှင်တို့ရဲ့လက်ချောင်းလေးတွေနဲ့ကျမတို့ရဲ့ဓာမြင့်နယ်မီလေးတွေကိုတလွားချင်းနှုတ်ညက်ညင်သာစွာနဲ့ပုသက်ချစ်ဆက်ပေးရင်းနဲ့လိင်စိတ်ဆန္ဒကိုနှိုးဆော်ပေးလို့ရပါသေးတယ်ရှင်။တတိယချက်ကတော့အပြာရုပ်ရှင်တွေကလိုလိင်ဟာတာဖြစ်တဲ့ကစားစရာနဲ့နှိုးဆော်ပေးရင်လည်းကျမတို့သိမငင်းဘူးရှင်။ဒါပေမဲ့ပေါက်တကရသခွားတီးတို့ခရန်တီးတွေနဲ့တော့မလုပ်ကြပါနဲ့ရှင်မောင်ကြီးတို့စတုတ္ထအချက်ကတော့ပြီးတော့လေအနန်းလက်ဆောင်လေးတွေဖလဲကြဖို့လည်းမမေ့ချနဲ့နော်ယောက်ျားလေးဖိုးတော့မလိုဘူးထင်ပါတယ်အနန်းပီနီတွေလည်းအများကြီးကြဖို့ကြမှာပါဒါပေမဲ့ကျမတို့မိမသားတွေရဲ့အကြိုက်ဆုံးအနန်းပုံနန်းရဲ့အကြောင်းကိုနောက်အပေါ်မှာပြောပြသွားအောင်မယ်နော်
နံပါတ်5ချက်ကတော့ကျမတို့မိမသားတွေဆိုတာချစ်စရာအရန်ကောင်းတဲ့ကလေးလေးတယောက်လို့ထင်တတ်ကြတယ်ဟုတ်တယ်ဟုတ်ရှင်တို့အမျိုးသားတွေလေအခွင့်တားခိုင်လုံလဆိုင်ဆိုသလိုတွင်ကြတာနဲ့လမ်းပြီးကျူကျော်တဲ့ဈေးတဲလိုမျိုးလှည့်ရင်လက်သလိုဟိုနိုင်ဒီနိုင်နဲ့ကျမတို့ဘက်ကချစ်လွန်းလို့ဒါအလိုလိုက်ပေးမယ်မကြိုက်ပါဘူးရှင်နှိုက်တာနဲ့ယူရချင်တာဆိုပွေဖတ်တယ်မတူဘူးနော်ရှင်တို့ရဲ့နှွေးထွေးတဲ့ရင်ငွေတစ်စုံနဲ့ယူရတဲ့လက်နှစ်စုံကိုပဲအသုံးချတတ်မယ်ဆိုရင်မောင်ကြီးတို့ရဲ့ရင်ခွေလွဲလို့ဘယ်သူရင်ခွင်ကိုမှရောင်းလို့တော့မစင်စားတတ်ကြတာရှင်တို့သိကြမယ်ထင်ပါတယ်ရှင်အချက်မသိတော့သမတ်ကိုတခိုးထင်းတယ်လို့ကြုံတယ်လို့လာနိုင်ချိန်တယ်လို့လာခိုးစားကြတော့မထင်ရင်မထင်တယ်လို့တဝင်းတိုးတတ်ကြတယ်မလားကဲခုတော့တည်သွားပြီဆိုတော့လေနိုင်နိုင်ကိုစားဖို့ထဲနှွေးထွေးတဲ့အရင်ခွန်အောင်မှာကျင်လာတဲ့လက်အဆုံနဲ့ချစ်ပွဲအတူဆင်နွယ်ကြရအောင်နော်ကျမတို့မိမသားတွေဆိုတာလေအသွေးသားနဲ့တည်ဆောက်တာတော့အပြစ်တော့မမြင်စေချင်ဘူးကွယ်ရှင်တို့အမျိုးသားတွေလိုပဲစူးစမ်းခြင်းစိတ်ရှိပြီမယ်ကျမတို့လည်းရိုးရမပြတ်အိမ်တွေတိတ်ခါဆောင်စီရမယ်စီကံကပေါင်ကြီးခတ်နေတာပေါ့ရှင်ဒါပေမဲ့လေခုခက်ကပွင့်လင်းတဲ့ခင်မို့အဲ့ရတဲ့ကကိစ္စကိုစူးစမ်းနေတဲ့မိန်းကလေးတယောက်ကိုအထင်မြင်သေးနေသေးရင်အဲ့ဒီအမျိုးသားဟာကြောက်ခက်ကတာဇန်တူဖြစ်နိုင်ပါတယ်ဆိုတာပါပဲရှင်။ကျမပြောချင်တာကမိန်းမသားတွေဆိုတာလေအဲ့ရတဲ့ကကိစ္စမစားခင်မှာလိမ့်စိတ်ထားကြမှုပေးနိုင်တဲ့ဂျီနူဆက်စကလုံးလေးတွေလက်ခံနိုင်မယ်။ညဉ့်ညံစကလုံးလှလှလေးလည်းပြောလို့ရပါတယ်နော်။အရှင်ချစ်သူဘက်ကလက်ခံနိုင်တဲ့အခြေအနေမျိုးရောက်ပြီဆိုရင်တော့ဘောနော်။ရိုင်းနဲ့ထင်ရင်လဲနာနဲ့မနာဖဝါနဲ့နာကြပါရှင်။ကျမတို့မြန်မာလူမျိုးတွေကပစံနဲ့လေအင်္ကာကိုနိုးဆွဖို့အရန်ကိုယဉ်ကြတာရှင်။မပြောမပြေမတီးမမီဆိုသလိုလိမ်ဆက်ဆန်းခင်မှာမအင်္ကာကိုပစံနဲ့အနံပေးတာကကျမတို့မိမသားတွေအတွက်လိမ်စိတ်အထူးတက်ကြစေပြီးတော့အထွတ်ထက်ရောက်စေရင်တော့ပြီးတော့လိမ်တာအရွယ်စားတီးငယ်တဲ့အမျိုးသားများအတွက်တရင်ကောင်းကြီးတစ်ခုကတော့မဆက်ဆန်းခင်မှာပစံနဲ့နိုးဆွပေးရင်ကျမတို့မိမသားများအတွက်အရွယ်စားတော့အာယုံရောက်မှာမဟုတ်ဘူးရှင်။ပစံနဲ့လှုပ်ပီးရင်နဲ့နှစ်ပြီမှဆန်းစားတဲ့နှစ်သမီးလေးပါမှာခံစားရတဲ့ feeling ကြီးကရှင်တို့သိကြမှာမဟုတ်ဘူးနော်အခုတော့သိသွားပြီပေါ့လေကျေးဇူးဆုံးတဲ့များအတွက်အဓိကအခမ်းလာပြီရှင်လိန်နာအရွယ်စားသိငယ်တဲ့သူများရဲ့အားသာချက်တချို့ရှိပါတယ်နော်ဒါကအပေါ်ကပြောခဲ့တဲ့နိုးဆွားမှုကိုခံစားရတဲ့အမျိုးသမီးရဲ့မိမခုမှာတဘာဝချောစီထွက်လာပါတယ်အမျိုးသားဖြစ်သူရဲ့လိန်အင်္ဂါအရွယ်စားကတည်နေတဲ့ဆိုရင်ချောစီအများကြီးမလို့ပဲရှောက်နဲ့ထိုးဝင်သွားနိုင်တာပေါ့နော်တကယ်လို့မိမကိုအရေးကနကိုအထွတ်နဲ့နေရင်ရည်အချီပြုထားတဲ့ချော်စီနေနဲ့ဆိုရင်တော့ပို့ပြီးတော့အဆင်ပြေစေပါရဲ့ရှင်ပြီးတော့လိန်နံတီးတဲ့အမျိုးသားများအတွက်ဆက်ဆံပုံဆက်ဆံနီလေးမျိုးရှိတယ်နော်ပထမပုံစံကဆက်ဆံပုံကပလက်လန်ပြီးခြေတော့ကိုအပေါ်မြောက်ခြင်းဒုတိယပုံစံကလေးပကုံအနေထားတတိယပုံစံကမျက်နှာချင်းအနေထားကိုမှဆက်ဆံပုံကအပေါ်မှာထိုင်ချတဲ့အနေထားစတုတ်သာပုံစံကလေကြီးယူယူထိုးပလက်အနေထားစားတဲ့ပုံစံမျိုးနဲ့ဆက်ဆံပေးမယ်ဆိုရင်လိန်နံသေးငယ်တဲ့အမျိုးသားများအတွက်အတူတင်လျော်တဲ့ပုံစံများပဲဖြစ်ပါရဲ့ရှင်။ဘလို့ကြောင့်ထိရောက်တာလဲဆိုတာကိုနောက်နေ့များမှအသေးစိတ်ထပ်ပြီးပြောပြပေးမယ်ရှင်။ဟုတ်ကဲ့ရှင်ဒီနီလန်းတွေဟာလိန်ငါအရေးစားသေးနေတဲ့အမျိုးသားများကိုယ့်ရဲ့ဆက်ဆံဖို့ကိုပိုပြီးထိရောက်စွာကမ္မတုခပေးဆွမ်းနိုင်စေမယ်။အနေထားတွေပဲဖြစ်ပါရဲ့ရှင်။လိမ်မှုကိစ္စနဲ့ပတ်သက်လာရင်အတိအကျတည်ထားဖို့လိုအပ်တာကတအူးနဲ့တအူးအပြေးယူများဖို့နဲ့ကိုကောင်းရင်ပြီးရော့ဆိုတဲ့တကူကောင်းဆန်းစေတတ်တွေမျိုးကိုဖယ်ရှားဖို့ပါရှင်။အထူးသဖြင့်အမျိုးသားတွေအနေနဲ့လိန်ငါသေးခြင်းဟာရှစ်ဆရာကိစ္စတစ်ခုလို့ခံယူမထားသင့်ပါဘူး။အရွယ်အစားထက်စွမ်းဆောင်ရည်တက်လို့ထောင်မနိုင်စွမ်းစားတဲ့အရေးချင်းတွေကအရေးကြီးတယ်ဆိုတာအမြဲတမ်းမှတ်ထားပေးပါရှင်။ဒါကြောင့်အနေရများတဲ့ဆီလီကွင်ထိုးတာ၊ဂေါ်လီထဲတာတွေမလုပ်ပါနဲ့။နောက်ပြီးကုဆေယောဂါတွေနဲ့ကိုဝင်တွေတာနိုင်ဖို့ကုနုံသုံးဖို့လဲမမေ့ကြပါနဲ့အိုးလို့မှကြရင်ဒီကနေပဲနေကုန်ချုပ်လိုက်ပါရရှင်။ဆက်လက်ပြီးတော့လိမ့်ပိုင်ဆိုင်ရာပညာပေးမှုသူတာများကိုတင်ပြပေးတော့အောင်ပါမို့။ Channel လေးကို Subscribe နဲ့ပေးတော့ဖို့နဲ့ဗီဒီယိုအသေးသေးနိုင်ချက်ချင်းသိနိုင်အောင်ပြည်နာကနုတိပတ်လေးကိုလည်းနှိပ်ပေးတော့ကြပါအောင်လို့ထပ်ပြီးတောင်းဆိုချင်ပါသေးတယ်ရှင်။ကျေးဇူးတင်ပါတယ်။ကျမနင်းစီပါ